ထားလေပေါ့ဒီအချက်တွေကပရိသတ်ကိုပြဿနာရဲ့အရေးမြစ်ကိုသိမြင်စေဖို့ရည်ရွယ်ပါတယ်နောက်တစ်ဆင့်အနေနဲ့ဘာကိုဆက်သွားခြင်းပါသလဲအဓိကအကြောင်းရင်းကတော့နေဘက်ကလူတွေကအဝဲနဲ့အားနေတဲ့အတွက်ကြောင့်မို့မြို့ဘက်ကလူတွေအတွက်စိတ်အနှောက်အယှက်ဖြစ်စေတယ်ငါတို့ကနေဘက်ကလူတွေအတွက် awareness အားကောင်းနေမဲ့အချက်လက်တွေကိုများများလုပ်ဖို့ဖြစ်တယ်နားလည်ပါပြီဗျာဒါဆိုရင်ဗီဒီယိုရဲ့အဓိကရည်ရွယ်ချက်ကနေဘက်ကလူတွေရဲ့ awareness ကိုမြင့်တင်ပေးဖို့နဲ့အဲဒီကနေတစ်ဆင့်မြို့ပေါ်ကလူတွေအတွက်စိတ်အနှောက်အယှက်မဖြစ်ရအောင်ကူညီပေးဖို့ဖြစ်ပါတယ်နော်ဒီအချက်ကိုဗီဒီယိုရဲ့အဓိက message အဖြစ်ပုံဖော်သွားပါမယ်နောက်တစ်ဆင့်အနေနဲ့ impact တက်ရောက်မှုပိုင်းကိုဆွေးနွေးပါမယ်နေဘက်မှာ awareness အားနေတာကတကယ်လက်တွေ့ဘဝမှာဘလို့တက်ရောက်မှုတွေရှိနေတယ်လဲဆိုတာကိုအသေးစိတ်တင်ပြပါမယ်ဥပမာကျန်းမာရေးအသိပညာအားနည်းမှုကြောင့်ကြုံတွေ့ရနိုင်တဲ့ပြဿနာများဒါမှမဟုတ်နှီးပညာ保護ထုထနှိပါမှုကြောင့်လက်လွတ်ဆုံးရှုံးရနိုင်တဲ့အခွင့်အလမ်းများစသဖြင့်ပေါ့ဒီအချက်တွေကပရိသတ်ကိုပြဿနာရဲ့အကျက်အဝင်းကိုနားလည်စေပါမယ်နေဘက်ကလူတွေကလောက်ရမဲ့ဘောင်ကိုကြော်ပြီးတော့သူတို့ကလုံနေတယ်ဥပမာတခြားဘေးကလူတယောက်ကဖုန်းပြောနေသူတို့ကစပီကာကိုအခြေကြီးဖွင့်ပြီးတော့တခြားလောက်เสียရှိတာတွေကိုသူတို့လုံနေတယ်အဲ့ဒါကလည်းအဝဲနဲ့အားနေတဲ့အပိုင်းမှာပါနေတယ်ဟုတ်ကဲ့ဗျာဂျာက awareness ကွာဟမှုရဲ့အယိုးရှင်းဆောင်တဲ့တွေ့ရများဆုံးဥပမာတစ်ခုပါပဲဒီအချက်ကိုဗီဒီယိုရဲ့ impact အပိုင်းမှာတေချာထည့်သွင်းပေးပါမယ်နေဘက်ကလူလေးအနေနဲ့ကိုယ်ပိုင်နားလဲမှုနဲ့ပတ်ဝန်းကျင်အပေါ်တက်ရောက်မှုကိုပို့ပြီးတတိပြုမိစေဖို့ဘလို့နီလန်တွေနဲ့ awareness ကိုမြင့်တင်နိုင်မလဲဆိုတဲ့ solutions and tips အပိုင်းကိုဆက်ပြီးဆွေးနွေးသွားပါမယ်ဒီအစီအစဉ်ကိုလက်ခံပါသလားဗျာလက်ခံပါတယ်နောက်တစ်ခုကကျမကြီးတစ်ခုခုပေါ့ဖြစ်တယ်ဆိုရင်ကိုဗစ်ဖြစ်တယ်ပေါ့ဥပမာဒါဆိုရင်အဲ့ဒီအိမ်ကိုမြို့ပေါ်ကလူတွေကသွားလဲတာပတ်တာအလဲဘက်လောက်တာမလောက်တော့ဘူးအဲ့ဒီအချိန်မှာမြို့ထဲမှာရှိတဲ့ကိုဗစ်ဖြစ်နေတဲ့အိမ်တွေကဒီလူတွေကငါတို့ဘောရက်ဆက်တယ်မကောင်းဘူးကိုချင်းစာတွေကမရှိဘူးလူတွေရဲ့စိတ်ဓာတ်ကိုဒီအချိန်မှာသိရတာပဲဆိုပြီးတော့သူတို့ရဲ့ awareness အားနေတဲ့စိတ်ဓာတ်တွေကထကြွလာတယ်တကယ်တော့အဲ့ဒါကျမရေးရအဲ့ဒီအိမ်ကိုမလာကြတာပေါ့နော်ဒီအချက်ကအရန်ကိုထိမိတဲ့ဥပမာတစ်ခုပါပဲဗျာ impact အပိုင်းမှာဒီလိုနားလည်မှုလွဲမှာတာတွေခွဲခြားဆက်ဆံမှုတွေကြောင့်နေဘက်ကလူတွေရဲ့စိတ်ဓာတ်ပိုင်ဆိုင်ရာထိခိုက်မှုတွေနဲ့လူမှုရေးအရာအထီးကျန်ဖြစ်ရတာတွေတေချာကြက်ပြပြဆွေးနွေးသွားပါမယ်။ဒါမှပရိသတ်ကပြဿနာရဲ့အကြောင်းအရင်းနဲ့အကျိုးဆက်ကိုပုံမနာစိတ်နိုင်မှာပါ။နောက်ဆုံးအနေနဲ့ solution အပိုင်းကိုဆက်လိုက်ကြမလားဗျာ။အဝဲနဲ့အားနေတာတွေကလူတွေရဲ့စိတ်ကိုအနှောက်အယှက်ဖြစ်စေတယ်အဲ့ဒီကိစ္စကိုငါတို့ကဗီဒီယိုနဲ့လုပ်ပေးတဲ့အခါကျတော့လူတွေကဘယ်လိုထင်လဲဆိုတော့မြို့သားတောသားခွဲခြားတယ်ဆိုတဲ့စိတ်တွေထင်သွားပြန်ရောသူတို့ကအဝဲနဲ့အားနေတဲ့အတွက်ကြောင့်မို့သူတို့ကမြို့သားတောသားခွဲခြားတယ်လို့ပဲလက်ခံနေကြတယ်ဒီအချက်ကအဓိကစိတ်ခေါ်မှုတစ်ခုပါပဲ။ဒါကြောင့်ကျွန်တော်တို့ solutions အပိုင်းကိုပို့ပြီးတတိထားကြိုက်တယ်ဖို့လုပ်ပါလေ။ဗီဒီယိုမှာမြို့သားတော်သားခွဲခြားတာမျိုးမဟုတ်ပဲအသိပညာကွာဟမှုကိုကြော်လွှားပြီးအပြန်အလားနားလည်မှုနဲ့ကိုကြီးဖဲမှကြဖို့ရည်ရွယ်ကြောင်းကိုရှင်းရှင်းလင်းလင်းဖော်ပြသွားပါမယ်။ဥပမာ solutions အပိုင်းမှာကျွန်တော်တို့နှစ်ဦးနှစ်ဖက်လုံးလာတင်ယူနိုင်တဲ့အချက်တွေပူပေါင်းဆောင်ရွက်မှုရဲ့အကျိုးကျေးဇူးတွေကိုအသားပေးပြောသွားပါမယ်။ဒီလိုဆိုရင်မြို့သားတော်သားခွဲခြားတဲ့စိတ်တွေမဝင်ပဲအချင်းချင်းကိုညီဖို့စိတ်ဓာတ်တွေတိုးပွားလာမယ်လို့မျှော်လင့်ပါတယ်နေဘက်ကလူတွေကိုအဝဲနဲ့အားကောင်းမှုအတွက်ဘယ်လိုလုပ်ရမလဲဆိုတာအကျယ်တုံးပြောပြပါကောင်းပါပြီဗျာနယ်ဘက်ကလူတွေရဲ့ awareness ကိုမြင့်တင်ဖို့အတွက်လက်တွေ့ကျတဲ့နီလန်းတွေကိုဆွေးနွေးကြည့်အောင်ဒုတိယပိုင်းကိုဆက်သွားမယ်